channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်နေ့စဉ်သတင်းလေးကိုတင်ဆက်ပေးရောမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့ဆေးရုံဆေးကညာစင်တာတွေကထွက်ရှိရဲ့ဆုံးဖြတ်ဖြစ်စီများတဲ့အမိုက်များကို24နာရီလုံးအထူးအစီအစဉ်နဲ့တင်ဆက်မီရှုဖြစ်စီပေးလျက်ရှိရဲ့ဆိုတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးအတွက်နေ့စဉ်လိုအပ်တဲ့ကျပ်ဥဘဲဥအလုံးရဲ့နှစ်တန်းရရှိဖို့ဖြည့်ဆည်းပေးနေပြီးပုံမှန်ဝယ်ယူမှုတွေရှိရင်ဈေးနှုန်းကျဆင်းသွားမယ်ဆိုတဲ့သတင်း။အစားရှိနေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥဆုံးသတင်းတစ်ပုဒ်အနေနဲ့ဆေးရုံဆေးကညာစင်တာတွေကအထွက်ရှိရဲ့အဆုံးဖြတ်ဖြစ်စီများနဲ့အမိုက်အညာကို24နာရီလုံးအထူးအစီအစဉ်နဲ့တင်ဆက်မီရှုဖြစ်စီပေးလျက်ရှိရဲ့ဆိုတဲ့သတင်းမှာယခုရပိုင်းနေ့စဉ်လို့COVID-19 တန်တရားရှိလူနာတွေစက်တိုက်တိုးပွားနေပြီးတော့အသေးပြောက်နှောင်းရဲ့အတိုးနေ၍ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနိုင်ငံတော်ဝန်ကိုသတိပေးနှိုးဆော်ချက်တွေအခါမလတ်ထုတ်ပြန်လျက်ရှိကလူလူအတွင်းအတန်ချဲ့ဆက်တွေနဲ့ပါမျိုးရအနက်နှိုးဆော်ကာဝယ်နေရတာကိုတွေ့မြင်နေရပါတယ်။သူ့အတွက်ရန်ကုန်မြို့တော်စီပင်နယ်နိမိတ်အတွင်းမြို့နယ်အသီးသီးမှာစေယုံစေကန်နေ quarantine center တွေ stay home တန်တန်းချက်တွေနဲ့အထူးကာဝယ်ဆောင်ရှားလျက်ရှိရာထို့အခြေအနေတွေပေါ်မှာအမှုတီကရန်ကုန်မြို့တော်စီပင်တရားရေးကော်မတီမြို့ပြတော်ဝင်ချက်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနကအထူးအစီအစဉ်နဲ့ချမှတ်ဆောင်ရွက်ပေးနေမှုနဲ့ပတ်သက်ပြီးအဆိုပါဌာနကဒုတိယဌာနမူဒေါက်တာအောင်မြင့်မော်ကရှင်းလင်းပြောကြားပါတယ်။လရလောဖြစ်ပေါ်နေတဲ့ COVID-19 တတိယလိုင်းနဲ့ပတ်သက်ပြီးဆေးရုံဆေးကနေ quarantine center တွေကနေဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ပစ္စည်းတွေကိုအထူးအစီအစဉ်ချမှတ်ပြီးတော့တိုင်းဆဲကမီးရှို့ဖြစ်စီပြီးတော့ရောဂါပြန့်ဝမှုမရှိအောင်ကာကွယ်ပေးလျက်ရှိပါတယ်။အဆိုပါလုပ်ငန်းအတွက်လှိုင်းတရမြို့နယ်မှာရှိတဲ့ထိပ်ပင်စခန်းမှာအရာရှိတစ်ယောက်နဲ့ဝန်ထမ်း20ဦးကား9စီးတရားဖွဲ့စည်းပေးထားပြီးတော့24နာရီလုံးတာဝန်ချထားဆောင်ရွက်လျက်ရှိပါတယ်။ရဲဦးစွာဆေးရုံဆေးကနေ COVID center တွေပေါ်တဲ့စနားတွေကထွက်ရှိလာတဲ့ဆုံးဖြတ်ပစ္စည်းတွေကိုကားအဝင်အထွက်လကူရဲ့နေရာမှာအမိုက်ပုံးနဲ့ဆုံးဖြတ်ခိုင်းထားပါတယ်။အမိုက်ပုံးလို့ရကျွန်တော်တို့ဌာနကအမိုက်ပုံးတွေကူညီပေးပါတယ်။ထွက်ရှိလာတဲ့အမိုက်နဲ့ဆုံးဖြတ်ပစ္စည်းတွေကိုအမိုက်ပုံးထဲမှာပဲဆုံးဖြတ်စေပါတယ်။အပြစ်မှမဆုံးဖြတ်ရပါဘူး။အဲဒီဆုံးဖြတ်ထားတဲ့အမိုက်ပုံးနေရာကိုသူတို့ကစေဖြန့်ပေးထားရပါတယ်။ YCTC ဝန်ထမ်းတွေကတွားရောက်တည်ယူတဲ့အခါမှာလေအဲဒီပုံးနားရောက်ရင်စေးတစ်ခါထပ်ပြန်ပါတယ်။အဲဒီနောက်အမိုက်ပုံးကိုဖွင့်ပြီးတော့ပစ္စည်းတွေကိုစနေတကျအကောင်းပေါ်တင်ကြရပါတယ်။အဲဒီနောက်ပယ်ယူသွားတဲ့အဆုံးဖြတ်ပစ္စည်းတွေအမိုက်တွေကိုလျော်ကားမှာရှိတဲ့တန်60အမိုက်မီရှုဆက်ထဲမှာစနေတကျမီရှုဖြည့်ဆည်းပြစ်ပါတယ်။အဲဒီလိုအထူးအစီအစဉ်နဲ့ဆောင်ရွက်မှုကိုဇူလိုင်လဆန်းကလေးကနေ့စဉ်24နာရီလောက်ဆောင်ရွက်ပေးနေပါတယ်။စိတ်လည်းဖြန့်ပေးထားပါတယ်။ပြီးတော့တရားနေထိုင်ကြဖို့လည်းစီစီဆောင်ရွက်ပေးထားပါတယ်။သူတို့ကိုဇမ်းမာရေးနဲ့ညီညွတ်အောင်အားဖြင့်အစာတွေကျွေးမွေးပါတယ်။ဝေကြီးအပါအဝင်လိုအပ်တာတွေလည်းပံ့ပိုးဖြည့်ဆည်းပေးထားပါတယ်။သူတို့ကအမိုက်ထွက်ရှိလာသလောက်24နာရီလောက်မပြတ်သိမ်းဆီးပေးနေကြပါတယ်။လိုအပ်လို့လူစားလဲလဲမယ်ဆိုရင်လည်းကျူစင်တာမှာ14ရက်ဝင်ပြီးတော့မှလူစားလဲလဲပေးပါတယ်လို့ရှာလင်းပြောကြပါတယ်။ဆက်လက်ပြီးရန်ကုန်တိုင်းဒေသကြီးအတွက်နေ့စဉ်လိုအပ်တဲ့ကျပ်ဥဘဲဥအလုံးရဲ့နှစ်တန်းရရှိဖို့ဖြည့်ဆည်းပေးနေပြီးပုံမှန်ဝယ်ယူမှုတွေရှိရင်ဈေးနှုန်းကျဆင်းသွားမယ်ဆိုတဲ့တင်မှာရန်ကုန်တိုင်းဒေသကြီးအတွက်နေ့စဉ်ကျပ်ဥဘဲဥအလုံးရဲ့နှစ်တန်းခန့်လိုအပ်နေပြီးတော့တိုင်းဒေသကြီးအတွက်ဝယ်ယူခြင်းတွေကထုတ်လုပ်နိုင်မှုကနေ့စဉ်အလုံးရဲ့တရက်သမ6တန်းခန့်ရှိရာကျပ်အလုံးရဲ့၄သိန်းကိုအေယဝတီတိုင်းဒေသကြီးကခံပြူပေးနေကြောင်းစိုးရိမ်စိတ်မထားဘဲနဲ့ပုံမှန်ဝယ်ယူမှုတွေရှိရင်ဈေးနှုန်းကျဆင်းသွားမှာဖြစ်ကြောင်းနဲ့ဈေးကွက်ကိုတာဝန်ရှိသူတွေကအနည်းကအဆောင်ကြီးကဆောင်ရွက်ပေးနေရလို့ရန်ကုန်တိုင်းဒေသကြီးစားသုံးသူရေးရဦးစီးဌာနကကြေညာပါတယ်။ဒီကာလမှာကိုဗစ်ကရောဂါကူးစက်ပြန့်နှံ့မှုတွေကလည်းအရင်ကထက်များလာတယ်။ဒါဝင်ဟန်တာထိန်းချုပ်နေတဲ့ကာလအတွင်းမှာပေါ့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ပြည်သူတွေကစိုးရိမ်စိတ်တွေနဲ့ကြက်ဥဖဲဥတွေကိုပုံမှန်ဝယ်ယူမှုထက်စိုးပြုံဝယ်ယူကြတဲ့အတွက်ဈေးကွက်သဘောအရလိုအပ်ချက်များလာပြီးတော့ဈေးနှုန်းကလည်းအဆမတန်ကိုတက်လာခဲ့ရပါဒီလိုရုတ်တရက်အကျပ်ဥဈေးနှုန်းတွေတက်လာတာကိုထိန်းချုပ်နိုင်ဖို့ကိုလည်းကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးစားသုံးသူရေးရဦးစီးဌာနမှာသက်ဆိုင်ရာမွေးမြူရေးအလုံးစုံရှင်နေတဲ့ပြည်ဆောင်ပြီးတော့ညှိနှိုင်းဆွေးနွေးပါတယ်ဒါကစိုးရိမ်စိတ်ကြောင့်အလွန်ကြောက်ဝယ်ရလို့ဖြစ်သွားတာပါ။နေ့စဉ်ပုံမှန်ဝယ်ယူရင်တော့ဈေးနှုန်းကပုံမှန်ဈေးနှုန်းကိုကျဆင်းသွားမှာပါ။ဒီအတွက်လည်းသက်ဆိုင်ရာစားသုံးသူအရာဦးစီးဌာနဝယ်မြူရဲ့အလုံရရှင်တွေအသေးအဖွဲ့တွေနဲ့ပူးပေါင်းပြီးတော့စက်ဥစက်သားတွေလုံလောက်စွာရောင်းချနိုင်ဖို့ဈေးကွက်ကိုအနည်းကအဆောင်ချပြီးတော့အဆောင်ရပေးနေပါလေလို့
ရန်ကုန်တိုင်းဒေသကြီးစားသုံးသူရေးရဦးစိတ်ဌာနကတာဝန်ရှိသူတဦးကပြောပါတယ်။မြန်မာနိုင်ငံတော်ဝန်လုံးမှာတရက်ကိုဇက်ဥဘဲဥအလုံးရေးစက်တန်းကထုံးဖို့အကြောင်းချနေပြီးတော့ရန်ကုန်တိုင်းဒေသကြီးအနေနဲ့နေ့စဉ်ဇက်ဥဘဲဥအလုံးရေးနှစ်တန်းကလိုအပ်လျက်ရှိရလို့သိရပါတယ်။အခုအခါရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ကျန်းချန်ဘဲချန်တွေကနေ့စဉ်ဇက်ဥဘဲဥအလုံးရေးတရက်သမ6တန်းကထုံးဖို့ပြန်ပြူအကြောင်းချပေးနေကြ။ထံမှန်လိုအပ်လျက်ရှိတဲ့ဇက်ဥဘဲဥအလုံးရေးလေးသိန်းခန့်ကိုအရာဝတီတိုင်းဒေသကြီးမှာရှိတဲ့မြို့နယ်တွေကနေ့စဉ်တင်ပို့ဖြန့်ဖြူးပေးလျက်ရှိတာပုံမှန်ဝယ်ယူမှုတွေရှိရင်ဈေးနှုန်းကကျဆင်းသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးစားသုံးသူရေးရဦးစီးဌာနကသိရပါတယ်။မနက်ကအစည်းအဝေးမှာအကျပ်ဥတော်ဝယ်ရာလက်လီကိုတစ်လုံး200ပေးရတယ်။အရင်ကတစ်ထောင်ဖိုး9လုံး10လုံးရတယ်။ဈေးအဝေးမှာဝယ်လူကများတယ်။လက်ကားမှာအကျပ်ဥနှစ်တက်လောက်ပေးရတယ်။ဒါတော့လို့တလောက်မရဘူး။စုပြုံဝယ်ကြတော့ဈေးတက်နေရ။ပုံမှန်ဈေးကတော့တစ်ဖြည်းဖြည်းတော့ကျသွားမယ်အထင်တာပါပဲလို့ညတော့ကုန်မျိုးနဲ့90ရက်ကွက်စီပင်ဈေးကဈေးဝယ်တူကဆိုပါရယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အောက်ဆီဂျင်ဆက်ဝယ်ယူဖို့စေနာရှင်တွေကငွေရလူတန်းတွေဆိုတဲ့သတင်းမှာ COVID-19 ရောဂါဝေဒနာရှင်တွေကုသဖို့အတွက်လိုအပ်တဲ့အောက်ဆီဂျင်အိုးတွေကိုဆေးရုံတွေမှာရှိတဲ့အရေးပေါ်လူနာတွေကိုမဟာလူမှုကယ်ဆယ် COVID-19 ရောဂါထိန်းချုပ်ရေးပရိုက်တာအဖွဲ့ကအကူအညီငှားရမ်းပေးလျက်ရှိရာလိုအပ်တဲ့အောက်ဆီဂျင်ဆက်ဝယ်ဖို့အတွက်စေနာရှင်တွေကငွေလူတန်းလျက်ရှိရာဇူလိုင်23ရက်ကမန္တလေးမြို့မဟာအောင်မြင့်မြို့နယ်နေကိုလာထုံးမရတနာကျောင်းထုံးနန်းတော်အချမ်းမြတ်ကုမ္ပဏီမိသားစုက7300အညီမဖော်လို့သူအလို့ရှင်တူကငွေ7300ဦးရွှေဒေါ်ဟန်းမြင့်ရှင်မြင့်မော်လောင်စာတော့မိသားစုက7300ဦးနေဝင်းဒေါ်တီရာမိသားစုက7300အပါဝင်စေနာရှင်တွေကငွေလူတန်းလျက်ရှိကြပါတယ်အောက်ဆီဂျင်ဆက်က7800ဝင်းချင်းကုန်ကျမှာဖြစ်ပြီလူရန်လိုပါကမဟာလူမှုကယ်ဆယ်အသင်းယုံဖုန်းနံပါတ်399-441-119နဲ့ပုဂ္ဂထဦးသက်ထွန်း399-432-633သက်ထွန်းရဲ့ KP ကိုဆက်သွယ်လူရန်နေမှာဖြစ်ပါတယ်။အောက်ဆီဂျင်လေးလိုအပ်နေသူတွေကိုဇူလိုင်14ရက်မိုးတက်12နာရီကစတင်ပြီးမဟာလူမှုကယ်ဆယ်အသင်းယုံ42လမ်း89လမ်းနဲ့လမ်း90ကြားမဟာအောင်မြင့်မြို့နယ်ကိုတအူးကိုအိုးတလုံးလုံးအခမဲ့လမ်းရောက်ဖြစ်နိုင်တယ်လို့သိရပါရဲ့ရှင်။ဆက်လက်ပြီးရှမ်းပြည်နယ်ကသွေးချင်းမောင်နှမရဲ့အတွက်အလူရှင်နေတဲ့စုပေါင်းပြီးတော့အဝိအထည်နဲ့စားတောက်ကုန်တွေလုပ်ကြတဲ့ရေပကောင်ဝင်းဆိုတဲ့တဲ့မှာအစိုးရရေပကောင်ဝင်းကလတ်တလော့လိုအပ်တဲ့နေရာတွေအတွက်စေနာထက်တန်စွာနဲ့လူတန်းမှုတွေပြုလုပ်ပေးရရှိရတဲ့တူလည်းဖြစ်ပါရဲ့။အခုအခါရေပကောင်ဝင်းကရှမ်းပြည်နယ်ကသွေးချင်းမောင်နှမရဲ့အတွက်အလူရှင်နေတဲ့စုပေါင်းပြီးတော့အလူတစ်ခုကိုထပ်မံပြုလုပ်ခဲ့ပါရဲ့။ကျေးတိမျိုးမှာရှိတဲ့နမိုင်ကျောင်းလူဦးရေနေရာကျောင်းမြို့ဦးကျောင်းလူဦးရေ30ကျောင်းကမထန်ကျောင်းလူဦးရေ30ကျောင်းငွေရော့မိုင်းနေကျောင်းလူဦးရေ300ကျောင်းရိုင်းဆိုင်ကျောင်းလူဦးရေ250ကျောင်းအတွက်မိတ်ဆွေတငယ်ချင်းတွေနဲ့အတူစုပေါင်းပြီးအဝိအထည်နဲ့မက်စတရလူတန်းပေးခဲ့တဲ့အပြင်ရှမ်းရုံမြို့တေခိတပညာရှင်တွေနဲ့လည်းတီတူရေအတွက်အသက်စားခောက်ဆွဲအထုပ်30ပါဖား30တီးဆောင်တက်စားအထုပ်50ပါဖား20နှုတ်မုံအထုပ်20ပါ30ကျောင်းမရွေးပါလီလေးပါဘစ်ကစ်ပုံများလေးပါဒါကြောင့်သီးဆုံချယ်လီနဲ့ချောကလက်ဝေဖာတို့ကိုအလူတန်းပေးခဲ့ပြရဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကတော့နေပလာရုပ်ရှင်စကားကိုဒါရိုက်တာဒိုမင်ဂါဆော်တိုမီယာတာဝန်ရွယ်ကူးမယ်ဆိုတဲ့သတင်းမှာအာတီဖီချာရုပ်ရှင်ထုတ်လုပ်ရေးရဲ့နေပလာအမျိုးရှိရဲ့ရုပ်ရှင်စကားကိုအမျိုးသမီးဒါရိုက်တာဒိုမင်ဂါဆော်တိုမီယာကတာဝန်ရွယ်ကူးပေးသွားမှာဖြစ်တယ်လို့သိရပါတယ်။နေပလာစကားအတွက်စာညွှန်းကိုလည်းဒါရိုက်တာဒိုမင်ဂါဆော်တိုမီယာကကိုရိုင်းတာဝန်ယူရေးသားပေးမှာဖြစ်ပါတယ်။အဆိုပါစကားကအမည်မသိကဲရန်တစ်ခုစီကိုခုံပေါင်းနေဇင်ခံတင်မော့ဒစင်းပေါ်၌လိုက်ပါလာတဲ့အသက်35နှစ်အရွယ်ဂျူလီယာအမျိုးရှိရဲ့မျိုးသမီးတဦးရဲ့စိတ်အခြေအနေကိုစိတ်အိမ်ဖွင့်ရကူမဲ့စကားဖြစ်ပါတယ်။ဒါရိုက်တာဒိုမင်ဂါဆော်တိုမီယာက Too Late to Die 2018စကားကိုရိုက်ကူးပြီးတော့အမည်မှုရရှိထားသူတဦးလည်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်။ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။